ကျွန်တော်တို့ရဲ့ဒီဒီတာဝန်ကိုအမြင့်ဆုံးကိုရှက်ရှုပြီးတော့မှပူပေါင်းပါဝင်ဆောင်ရွက်ပေးနိုင်ဖို့ရဲကိုလေးစားစွာမျက်နှာရက်ကန်တိုက်တွန်းလို့ဆိုပါတယ်